အလုံးမင်းနာပါ VB နေပြောချင်တာအခုဆယ်တန်းအောက်ဆင်းနေလဲထွက်တော့မယ်ဟုတ်ပြီနော်တကြံမှာပြောသေးတဲ့လောက်လဲအကုန်လုံးပြောပြပါပြီအောက်ဆင်းထွက်တော့မယ်အောက်ဆင်းထွက်မယ်ဆိုတော့အောက်ဆင်းထွက်မယ်ဆိုရင်နော်ဟိုဆယ်တန်းလေးတွေကကြားတဲ့လူကလည်းကြားမယ်ဟုတ်ပြီနော်ဟိုမျောမှန်းထားတဲ့အတိုင်းဂုံတူကငါးလုံးမှန်းထားပြီမယ်လေးလုံးမဲ့ပါတဲ့လူ၆ပါးသာမှန်းထားမယ်သုံးပါးသာမှန်းပါတဲ့လူလည်းရှိမယ်အဲ့ဒီအတွက်ကြောင့်ဒီဗီဒီယိုလေးကိုပြောချင်တာပေါ့နော်ခဲကြားတဲ့လူတွေပြောမယ်ဆယ်တန်းကြားလို့ဆိုပြီးတော့စိတ်မညစ်ပါနဲ့နော်ဆယ်တန်းပြည့်ဖြည့်လို့ရပါတယ်လေဟုတ်ပါဒီတနေ့မအောင်လားမဟုတ်ပါဟုတ်တယ်နော်ဆယ်တန်းဆိုတဲ့အရာကိုဟိုပေါ့နော်ဆိုတော့ဟိုလူတိုင်းကလူတိုင်းကညာမကညမကောင်းတာညမကောင်းမှမဲ့စပွားမှာတော်နေတော်နေမှာပဲအဲ့တော့လူတိုင်းကညကောင်းမှမဲ့ဆရာမနေကုန်ဖြစ်ကုန်မှာတော်ရအမငယ်ပါတနေ့ပြီးတနေ့ရှိရဆယ်တန်းဆယ်တန်းဆိုတာကနှစ်တိုင်းဖြည့်လို့ရတယ်အဲ့တော့ဆယ်မီရပါနဲ့ဟုတ်အင်းရကဲဆယ်တန်းကြားလို့အင်းအားစုမယ်ကဲဆယ်တန်းဖြစ်တယ်ကိုယ်သားတမီးပဲဘူးမသိအောင်လုပ်မရဘူးဟုတ်တယ်နော်တနေ့ပြီးတနေ့လေးဟုတ်တယ်မိဘတွေလည်းနားလည်မှာပါဟုတ်တယ်မလားเนาะအဲ့တော့အရန်ကြီးစိတ်မြစ်ပါနေဟုတ်ပြီเนาะမိမလေးစုရဲ့လဲပြီးသွားမှာဟုတ်ပြီเนาะရင်းနှီးမှာကိုအမားလောက်ထားဟာလေဟုတ်ပြီเนาะကိုမဖြေနိုင်တာအာကိုပဲတည်အခုမဖြေနိုင်တဲ့အတွက်ကိုကြားတယ်အဲ့တူကြောင့်ငါစုကန်ထိုက်တယ်ဆိုစုကန်ထိလိုက်ပါဟုတ်ပြီเนาะစုကန်ထိလိုက်နောက်တစ်နှစ်ကိုထပ်ဖြေလို့ရတယ်ပြီးရင်သူတို့ပြောရင်သူမိဘတွေကိုပြန်ပြောလိုက်ကျွန်တော်ကျမပေါ့နော်ခတိပေးတယ်နောက်တစ်နှစ်ကျွန်တော်တို့အောင်ကြိုးစားမယ်နောက်တစ်နှစ်ပြန်ကြိုးစားလိုက်စမ်းပါမင်းတို့အတွက်လုံးဝအမရှင်နဲ့နှစ်တန်းဖြေလို့ရတယ်โอเค6ဘတ်သာမှန်တာပြီး5ဘတ်သာပါရဲ့လူလေဟုတ်5ဘတ်သာမှန်တာပြီး4ဘတ်သာပါရဲ့လူကဲဒီကတဘွားလုံးမဟုတ်ဘူးဟုတ်ပြီနော်ဒီအဲ့ဒီလေးစားဆယ်တန်းအောင်တော့ပဲအကျုံမယ်လားမင်းအသက်ကြီးွားဘွဲတွေပါရမင်းဒီဘယ်နှလုံးနဲ့ဆယ်တန်းမှအောင်ကလေးဘဒူးမှမမေးဘူးဘယ်ရက်ကွက်ကမှမမေးကဲဘွဲတွေပါရပါပြီအဲ့ဒီကအေးမကြည့်တော့မင်းဘလားအောင်မြင်နေတလဲပဲသူကကြည့်တော့မှာအဲ့တော့ကြောင့်ဒီနေရင်လည်းစိတ်တက်မကြပါနဲ့ဆောင်းမိုးဘွဲကြရင်လည်းစိတ်တက်မကြပါနဲ့မင်းဘွားမင်းသာပိုင်နဲ့မင်းကဒီဟာကိုမင်းသမိုင်းမင်းရေးရမှာကွာဘဒူးကမင်းသမိုင်းကိုလာရေးပြလို့မရဘူးဟုတ်တယ်မင်းလို့တာအဲ့တော့မင်းတို့ကသူများနဲ့တန်းတူဖြစ်အောင်လို့ဆိုရင်เนาะအရင်လဲကြားရတဲ့လူတွေလည်းစိတ်တက်မကြပါနဲ့နောက်တနေ့ဆိုအရှိရဲ့ဒီကိုမန်းထားတဲ့လောက်မထွက်တဲ့လူတွေလည်းစိတ်တက်မကြပါနဲ့ဟုတ်ပြီเนาะအသက်ကြီးလာတဲ့အခါကျမင်းဒီဘယ်နှလုံးလဲဘယ်သူမှမမေးပါဘူးဒါပေမဲ့ကိုကကိုလျှောက်တဲ့လဲအင်ဂျင်နီယာလိုင်းယူသွားတယ်ဆရာဝန်လိုင်းယူသွားတယ်တစ်ခုခုလိုင်းယူသွားလို့ရှိရင်လေအဲ့ဒီလိုင်းပေါ်မှာတော်အောင်စူးစမ်းလိုက်ပါဟုတ်ပြီเนาะစီဝါရီလိုင်းယူလဲစီဝါရီလိုင်းတော်အောင်စူးစမ်းလိုက်ပါတစ်ချိန်လုံးကမင်းညံခဲ့တဲ့အကြောင်းဘယ်သူမှလာမပြောတော့ဘူးโอเคဘဝကြီးမှာအများကြီးရှောက်ရအောင်ပါဒီဆယ်တန်းမှာတင်ခုမရက်တန်လိုက်ပါနဲ့မင်းရဲ့စိတ်တွေကိုမင်းတို့ကအညွတ်တလူလူနဲ့တက်နေရအဲ့တကြောင့်နော်ကဲအားလုံးပဲကံကောင်းပါစေနော်ဆယ်တန်းအောင်စဉ်ထွက်တဲ့အခါကျရင်ထွက်တဲ့အခါကျရင်မင်းတို့အားလုံးကံကောင်းပါစေလို့မှပြောလိုက်တယ်နော်အားလုံးစဉ်ပြပါစေမပြောတော့စိတ်တမကြပါနဲ့လူတိုင်းဟာအမားနဲ့မကင်ဘူးကြာရှုံးမှုတွေဆိုတာရှိမှာပဲပြန်調査လို့ရတယ် Okay သိသွားတာမဟုတ်ဘူးအော်ပြန်調査ပါကျေးဇူးတင်ပါတယ်တဒါ